ဇလန်အစမှာကောင်လေးတယောက်ဂိမ်းကစားနေတာကိုတွေ့ရပါတယ်ဂိမ်းထဲမှာကြွက်လေးကခွက်နှစ်ခွက်ထဲကတစ်ခွက်ကိုရွေးရမှာပါဘဲခွက်ကိုရွေးအစိမ့်မိပြီးတည်သွားတာကိုတွေ့ရတယ်ဒါဟာကျောင်းတော်ကြီးကကျောင်းသားတွေကိုစမ်းတက်တဲ့အဖြစ်မရှိတဲ့ပု္ပ္ပာတပုတ်ပါကောင်လေးကဂိမ်းဟာမတရားဘူးဆိုတာသိလိုက်တဲ့အခါမှာတော့ခွက်ကိုမရွေးတော့ပဲဘီလူကြီးရဲ့မျက်လုံးကိုတိုက်ခိုက်ပြီးအနိုင်ယူလိုက်ပါတော့တယ်ဒါကိုမြင်တဲ့ကျောင်းအုပ်ကြီးကဒီကောင်လေးဟာတာမန်မဟုတ်ဘူးကဘာမြေရဲ့အနာဂတ်ခေါင်းဆောင်ပဲဆိုတာသိသွားပြီးစစ်တင်တန်းကျောင်းကိုခေါ်ယူသွားခဲ့ပါတယ်ကျောင်းရောက်တော့သူ့ရဲ့ထူးချွန်မှုကြောင့်ကိုပိုင်ဖွဲ့ခွင့်ရပြီးစီနီယာအသင်းတွေကိုအနိုင်ယူပြနိုင်ခဲ့တယ်ဒါပေမဲ့သူ့ရဲ့အောင်မြင်မှုကိုမနာလိုတဲ့အခြားအသင်းကောင်းဆောင်တယောက်ကရန်ရှာလာတဲ့အခါရန်ပွဲဖြစ်ပြီးတစ်ဖက်လူဒဏ်ရာအပြင်းထန်ရသွားခဲ့ပါတယ်ကောင်လေးကစိတ်ထိခိုက်ပြီးအိမ်ပြန်သွားပေမဲ့သူ့အမဖြစ်သူရဲ့ဖြောင်းဖျားမှုကြောင့်ကဘာမြေကိုကာကွယ်ဖို့မင်းမှာအရေးချင်းရှိတယ်ဆိုတာနားလည်ပြီးကျောင်းကိုပြန်လာခဲ့ပါတယ်နောက်ဆုံးစစ်ဆေးမှုအနေနဲ့သူဟာဂျိုသားတွေရဲ့ကဘာကိုတိုက်ခိုက်ရမယ့်ပုံစံတူစစ်တိုက်ကိန်းတစ်ခုကိုကစားရပါတယ်ဂျိုသားရင်တွေအယမ်းများလာတဲ့အခါသူကအဖွဲ့သားတွေကိုစတေးပြီးဂျိုသားကဘာမကြီးကိုတိုက်ရိုက်ဖျက်ဆီးမဲ့နီလန်ကိုတုံးလိုက်ပါတယ်သူ့အစီအစဉ်အောင်မြင်ပြီးဂျိုကြီးတစ်ခုလုံးပျက်စီးသွားတဲ့အခါသူဝမ်းသာအားရအောင်ပွဲခံလိုက်ပါတယ်ဒါပေမဲ့တကယ်တမ်းကျတော့အဲ့ဒါဟာဂိမ်းမဟုတ်ပဲတကယ်စစ်ပွဲအစ်စ်ဖြစ်နေတာပါပဲသူဖျက်ဆီးလိုက်တာကဂိမ်းထဲကဂျိုမဟုတ်ပဲတန်းနဲ့ချီတဲ့အပြစ်မဲ့ဂျိုသားတွေနေထိုင်ရာအစစ်မှန်ကဘာကြီးဖြစ်နေတာကိုသိလိုက်ရတဲ့အခါသူယူကျုံမရဝမ်းနေသွားခဲ့ပါတယ်ညဘက်အိမ်မက်ထဲမှာဂျိုသားဘရင်မကိုမြင်မှတ်ပြီးသူအဲ့ဒီနေရာကိုပြန်သွားကြည့်ပါတယ်အဲ့ဒီမှာတကောင်တဲ့အသက်ရှင်ကျန်ရစ်တဲ့ဘရင်မကြီးရဲ့ဦးလေးကိုတွေးလိုက်ရတယ်ဘရင်မကြီးကလည်းသူတမင်လောက်တာမဟုတ်မှန်းနားလည်ပေးခဲ့ပါတယ်ဇလန်းအဆုံးမှာတော့ကောင်လေးဟာသူ့အပြစ်ကိုပြန်ပေးဆက်တဲ့အနေနဲ့ဒီဦးလေးရှင်တန်နိုင်မဲ့ကဘာတစ်တစ်ခုကိုရှာဖွေဖို့အာကာသထဲကိုထွက်ခွာသွားပါတော့တယ်